အမေရိကန်ပြည်ထောင်စုမှာဆီးရီးယားဒုက္ခသည်တွေအခြေချနေတိုင်းခွင့်ပေးဖို့ကိစ္စကိုဆန့်ကျင်နေကြတဲ့အမေရိကန်နိုင်ငံရေးသမားတွေကိုသမ္မတဘရက်အိုဘားမားကဝေဖန်လိုက်ပါတယ်။သမ္မတအိုဘားမားကတော့ဒုက္ခသည်တွေလက်ခံရေးဆန့်ကျင်ပြောဆိုမှုတွေဟာအကြမ်းဖက်သမားတွေအတွက်လူသစ်စုဆောင်းရမှာအထုံးချလို့ကောင်းတဲ့ကိစ္စတစ်ခုဖြစ်လာနိုင်တယ်လို့ပြောပါရယ်။ VOA အင်ဖြူရောမယ်ရီအဲလစ်ဆယ်လနာကသမ္မတအိုဘားမားအာရှပစိဖိတ်ဒေသအကောင်ဆောင်တွေနဲ့တွေ့ဆုံနေတဲ့ဖိလစ်ပိုင်နိုင်ငံမနီလာမြို့ကနေသတင်းပေးပို့ထားတာကိုမှတ်ခင်ဖြူထွေးကတင်ပြထားပါရယ်ရှင်။ပြည်ထောင်နိုင်ငံပါရီမြို့ချမ်းဖက်တိုက်ခတ်ခံရမှုနောက်ပိုင်းမှာအမေရိကန်ရီပပ်ဘလစ်ကန်နိုင်ငံရေးသမားတို့ကအမေရိကန်မှာဆီးရီးယားဒုက္ခသည်တွေအခြေချနေထိုင်ခွင့်ပြုမဲ့အစီအစဉ်ကိုလုံးဝရပ်တန့်ဖို့ဒါမှမဟုတ်ခရီးယားဒုက္ခသည်တွေကိုပဲအခြေချနေထိုင်ခွင့်ပြုဖို့ပြောဆိုလာနေကြပါတယ်။ဒီလိုလှုပ်ဆောင်ခြင်းအဖြစ်အချမ်းဖက်သမားတွေအမေရိကန်နိုင်ငံထဲမဝင်နိုင်အောင်ဟန့်တားရမှာအထောက်အကူဖြစ်လိမ့်မယ်လို့သူတို့ကညင်းချက်ထုတ်ကြပါတယ်။သမ္မတအိုဘားမားကတော့ဒီအယူဆကိုလက်မခံပါဘူး။အကြမ်းဖက်တိုက်ခိုက်မှုတစ်ခုကိုတုံ့ပြန်တဲ့အခါကျွန်တော်တို့တွေဟာအကြောက်တရားတွေထိတ်လန့်မှုတွေနဲ့နီးမှန်လမ်းမှန်မတုံ့ပြန်နိုင်ကြပါဘူးဒီသတင်းပတ်တဲ့မနီလာမြို့မှာကျင်းပနေတဲ့ APEC အာရှပစိဖိတ်စီးပွားရေးပူးပေါင်းဆောင်ရွက်မှုထိပ်သီးဆွေးနွေးပွဲကိုတက်ရောက်နေချိန်သမ္မတဥပမာကအခုလိုပြောခဲ့တာပါဆီးရီးယားဒုက္ခသည်တထောင်လက်ခံဖို့အစီအစဉ်နဲ့ပတ်သက်လို့အမေရိကန်မှာအခုလိုအခြေတင်ပြောဆိုနေကြတာတွေကဥရောပမှာလည်းဒုက္ခသည်အခြေချနေထိုင်မှုတွေကနေလုံခြုံရေးကိုထိခိုက်စေမလားဆိုတဲ့ဆွေးနွေးမှုတွေမှာထင်ရှားနေပါတယ်အမေရိကန်အုပ်ချုပ်ရေးမှူးနှစ်ဒါဇင်ကျော်ကတော့သူတို့ပြည်နယ်တွေမှာဆီးရီးယားဒုက္ခသည်တွေအခြေချနေထိုင်မဲ့ကိစ္စကိုကန့်ကွက်မဲ့အကြောင်းရိပ်မို့ပြောထားပါတယ်။သမ္မတဥပမာကတော့ဒီလိုပြောဆိုမှုတွေဟာအမေရိကန်တို့ရဲ့စံတန်မိုးတွေကိုစန့်ကျင်ရကြပြီး IS စစ်သွေးကြွတွေကိုအထောက်အကူပေးရရောက်တယ်လို့ပြောပါတယ်။ ISIL seeks to exploit the idea that there is a war between Islam and the West. အစ္စလာမ်နဲ့အနောက်နိုင်ငံတွေကြားစစ်ပွဲဖြစ်နေတယ်ဆိုတဲ့အယူဆမျိုးကို ISIL စစ်သွေးကြွတွေကအသုံးချနေတာပါ။စစ်ပွဲဖြစ်နေတဲ့နေရာတွေမှာခရီးယန်နေရာမွတ်စလင်ထက်ပိုပြီးတော့ကာကွယ်မှုရတဲ့နယ်ဆိုတဲ့အမြင်မျိုးတွေနဲ့တုံ့ပြန်လာရင်ဒါက IS တွေပြောတဲ့အယူအဆကိုထောက်ခံရကြသွားပါလိမ့်မယ်။ဒါကြောင့်အခုလိုလှုပ်ဆောင်မဲ့အစားစီးပြားက IS စစ်သွေးကြွချေမုံရေးစီးရေးလှုပ်ဆောင်မှုတွေကိုခွင့်ပြုတဲ့ဥပဒေတွေချမှတ်ပြဋ္ဌာန်းသွားကြဖို့ဥပဒေပြုလွှတ်တော်အမတ်တွေကိုသမ္မတဥပမာကတိုက်တွန်းခဲ့ပါရဲ့ရှင်။